အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ကွန်မန်တေတာအနေနဲ့တင်ဆက်ပေးချင်တဲ့လက်ဝဲပွဲကောင်းလေးတစ်ပွဲကတော့ဖြန်သွေးနဲ့ဖြန်သွေးမြန်မာနဲ့ပေါ့နော်စွစ်ဇာလန်ဖိုက်တာတို့ရဲ့တွေ့ဆုံပွဲလေးဖြစ်ပါတယ်ဆိုတော့ဒီပွဲရဲ့ခေါင်းစဉ်ကိုကျွန်တော်ဘယ်လိုတက်ခဲ့လဲဆိုတော့ဒယာမြခင်ဖြန်ပေါ့နော်ဆိုတော့ဖြန်သွေးကမွေဆိုင်ဒီမှာတယောက်နဲ့ထိုးပြီးတော့မှသူ့မေယိုကျိုးသွားတယ်နော်မေယိုကျိုးပြီးတော့သူတနည်းကျော်တော့အနားယူခဲ့ရတယ်ပေါ့ဆိုတော့တနည်းကျော်တော့အနားယူပြီးတော့လက်ဝဲကျိုးဝိုင်းအထဲကိုပြန်ဝင်လာတယ်ပေါ့နော်ဟိုတလောတော့မှဖူရက်တော့မှထိုးသွားတာဖြန်သွင်းနဲ့ကြားပေါက်ပေါ့တကယ်တော့ကြားပေါက်ဆိုတာဖြန်သွင်းရဲ့အရင်တော့ဆိုပေါ့နော်ကြားပေါက်ဆိုတာဖြန်သွင်းရဲ့ပြန်မကောင်မဟုတ်ဘူးနော်ဖြန်သွင်းရဲ့ဖြန်သွင်းကဆွလင်းဦးတို့ level လောက်ရှိတဲ့ fighter ပေါ့နော်ဆွလင်းဦးတို့တော့ရှင်းခဲ့ရတာပေါ့ဖြန်သွင်းအလေထိုးခဲ့တဲ့အထက်မှာတပြေညိုတို့လိုစောက်ကမှုတို့လိုတကယ် fighter တွေပိုင်နော်ဆိုတော့ကြားပေါက်ဆိုတာကကျန်သေးရဲ့ fighter ကောင်းမဟုတ်ခဲ့ဘူးနော်အရင်တော့ချင်တယ်ပေါ့ချင်တယ်ပေါ့နော်ဒါပေမဲ့တန်ရရပြီးတဲ့တန်ရရပြီးတဲ့ချင်တယ်မှာကျတော့တော့မဖြစ်ပါဘူးနော်ကြားပေါက်ကဖြန်သွေးကိုစီးနဲ့ထိုးနိုင်ခဲ့ပြီးတော့ဒုချက်ချီမှာနော်ဒုချက်ချီမှာဖြန်သွေးကိုအလေထိုးခဲ့ပေါ့နော်ဆိုတော့အဲ့ဒီပွဲကျွန်တော်ကြည့်လိုက်တဲ့အခါမှာအရင်တော့ဖြန်သွေးပွင့်တဲ့အဲ့ဒီပွဲကိုနှိုင်းရှင်ကြည့်တော့တော်တော်ကွာခြားသွားတာတွေ့ရတယ်နော်အရင်တော့ဖြန်သွေးရဲ့စင်မြန်နဲ့လက်သီးပေါက်ပေါက်ပြင်းနေနော်အခုတန်ရရပြီးတဲ့ဖြန်သွေးရွာလာရနော်ရွာလာတယ်ပြီးရင်လေးလံလာတယ်ပေါ့နော်လက်သီးပေါ်ပါတယ်အရင်တော့မပြင်းတော့ဆိုတော့အရင်တော့ဖြန်သွေးဘလောက်ကောင်းွယ်လေးဆိုတော့ပရိတ်သတ်တို့ပြန်ပြီးတော့အမှတ်ရအောင်ဆိုတော့ဒီဒီပွဲလို့ပြင်နေပစ္စပယ်တစ္ဆေရပေးခြင်းဖြစ်ပါတယ်ဆိုတော့ဒီပွဲလေးကိုကျွန်တော်တို့ကြည့်လိုက်အောင်နော်ဟုတ်တယ်လားတော့ဖြန်သွေးမြန်မာပေါ့နော်နေချင်းလောက်ဝက်လကတဲ့နမျိုးပေါ်မှာနော်အဲ့လောက်ကောင်းတဲ့တဝိတပါနဲ့ချက်ချင်းကိုချက်ချင်းလုံးဝလုံးဝထိုးဆင်းသွားတော့တန်ရာနဲ့တုတ်ခတ်ပြီးသွားတာတော့ကဂလီကော့စ်စတိုချနော့ဖ်စတိုချနော့ဖ်ပေါ့နော်ဆွစ်ဇာလန်နိုင်ငံသားစိုက်နေခိုင်းနေကြည့်ရတော့အမှန်အေးဒီမှာတော့မူထိုင်းသွားဖြစ်ပုံများပါဝါဒရောကောင်းမပုံပဲနော်တို့ကျွန်တော်တခြား fighter ဆိုရင်ဒီစတို့ကျွန်တော်နဲ့ရှင်ထိုးလို့တော့မလွယ်ဘူးเนาะချန်သွေးချန်သွေးအနီတောင်းအောင်နေဒီတောင်းဖြစ်ပြီးတော့စတို့ကျွန်တော်ဖတ်ဟောဟောအပြတော့ဖြစ်တယ်เนาะဒီကနေ့နိုင်မှာကဲပထမချီစားရအောင်เนาะဘောင်းမွားကျန်နေတာချီဒီကောင်းနော်ဟိုရိုက်ဟန်နေထိုးတယ်နော်ဖြာသူလှလေးတစ်ချက်ထိုးတစ်ချက်ဆောင်နော်ဟိုပိုလ်ရှော့ထိုးတယ်ဆိုကျွန်တော်ဆိုကျွန်တော်ပေါ်ပါကောင်းနော်ဟိုပိုလ်ရှော့ထိုးချက်တွေအိုးစတိုချနော့ကြောင်လိုက်တော့ကန်ဆိုရတဲ့ကန်ပြီဖြန်သွေးထိုးတယ်ဖက်ပေါ်လေးထိုးတော့နော်ဖြန်သွေးဟုတ် right hand တစ်ချက်တက်တက်ချီပြီးလုံးဝပထမစီစိုက်မကြိုက်ခင်မှာတင်တော့ဖြန်သွေး right hand တစ်ချက်တက် right hand တစ်ချက်တက်တက်ချီပြီးတော့စတိုချနော့2မိနစ်အနာတောက်လိုက်ပြီနော်ဖြန်သွေးလက်သီးတစ်ချက်ကတစ်ချက်ဆူဆူတော့ပေါ်ပါပြင်းတာနော်လုံးဝမေ့လေသွားနော်စတိုချနော့တစ်ချက်ဆူဆူတော့ပေါ်ပါပြင်းတာနော်ဖြန်သွေးလက်သီးချက်ကနာမည်ကြားပေါက်နဲ့ပွဲမှာကြားပေါက်ကိုသူထိုးတဲ့အချိန်ရမလဲဘူးနော်6 5 6ခုနချက်လောက်ရှိရတော့ဒါပေမဲ့ကြောက်ပေါက်လုံးဝမလဲဘူးနော်မလဲဆိုတော့ကြောက်ပေါက်မာလာတဲ့ဖြန်သွေးလက်သီးပတ်ပါးကြီးကျသွားနော်နားယူပြီးတဲ့နောက်ပိုင်းလာအရင်တော့ဖြန်သွေးလက်သီးပတ်ပါးဘလောက်ပြင်းလဲဆိုရင်နော်မာပါတယ်တတ်ပါတယ်ဆိုတဲ့ဥရောပသားတွေတော့နော်တစ်ချက်ဆိုဆိုတော့တစ်ချက်ဆိုဆိုတော့မှောင်ထိုးသွားနိုင်တယ်နော်အရင်တော့ဖြန်သွေးရလက်တီပေါ်ဘလောက်ပြင်းလဲဆိုကြာပေါက်နဲ့ပွဲတော့ကျွန်တော်တော်တော်စိတ်မကောင်းဖြစ်သွားတာသိလား
ရန်ကောင်းကလည်းဖြန့်သွင်းရလေလုံးဝလေးလံပြီးတော့လက်တိပါဝါလေးကလည်းမရှိမပြင်းတော့ဘူးကြောက်ပေါက်ကို၄၅၆ချက်ထိုးတာတော့ကြောက်ပေါက်ဘာမှမဖြစ်ဘူးဟုတ်အနာတောင်းမီလို့ပိုးပြန်စားပြီနော်ကျွန်တော်လူကိတကနေသူကျွန်တော်ဟိုက်ကိကနေသူရဲ့ဖြန်နေဝန်တူတလုံးနေသူရိုင်းဟန်နေလှရဲတက်တီထိုးကြတယ်ရန်ကောင်းရန်ဖြန်သွေးโอ้ฮะแต่จะเตะอยู่ที่นี่สรุปจนมูนี่เนาะโอ้สรุปจนเราถูกเนาะโอ้ฮะแต่จะเตะเตะที่เต็มมีหม่อวีเนาะไรท์แฮนด์นี่เว้ยထိုးတာတက်တီရန်ကောင်းတယ်နော်ဖြန်သွေးပေါ့လေပေါ့လေမြန်လဲမြန်လဲလက်တီပေါ့ပါလဲပြင်းတယ်လုံးဝ perfect ပဲနော်သူ့ရဲ့ဝိတ်တပ်မှဆိုရင်ဖြန်သွေးကတကယ် perfect ပဲနော်ရှောင်းလိမ့်လဲကောင်းတယ်ဖိုက်တာလဲဆော့တယ်အလက်တီပေါ့ပါလဲပြင်းတယ်ပေါ့လေပေါ့လေမြန်လဲမြန်လဲနော်သူ highlight လေးကိုပြန်ကြည့်အောင်တော်ဖြန်သွေးရဆွစ်ဇာလန်နိုင်ငံသားဆွစ်ဇာလန်နိုင်ငံသားဟုတ်နော်မဟာပါလေတတ်မှာဆိုတော့ဆွစ်ဇာလန်နိုင်ငံသားပထမအချိန်မှာတင်လဲထိုးပြီးတော့အနိုင်ရရှိသွားနော်သူသူထိုးသွားပထမအချိန်မှာပဲနော်ဖြန်သွေးလို့ဝေးကြီးဒါထိုင်ရမြခင်တော့ဖြန်သွေးဘလော့ကောင်းဖိတ်လေဆိုတော့ပြစ်တက်တွေပြန်ပြီးတော့ပြန်ပြီးတော့အမှတ်ရအောင်လို့ပေါ့နော်ဆက်ဆက်ပြရတဲ့ပွဲဖြစ်ပါတယ်သူတို့အဲ့ဒီကြာပေါင်းနဲ့ပွဲကဘယ် channel မှာလဲမသိဘူးဗျတင်လိုက်တော့မေ့သွားပြီနော်ဆိုတော့ဒါကတော့ကြာပေါင်းနဲ့ပွဲကိုကျွန်တော်ကြည့်ပြီးတော့ကျွန်တော်တော်တော်စိတ်ဝင်ကောင်းဖြစ်သွားတော့လူဒီလိုမျိုးရန်ပညာကောင်းတဲ့မြန်မာရွေးရလုပ်ဝေးတမားတွေစောစောစီးကျွယ်နေရနေနားမယ်ဆိုရင်တော်တော်နှမျိုးပေါ့နော်ခြံသွေးကတကယ်ကောင်းတယ်အခုပုံမှန်တော့သူ့မှာပညာကစုံတယ်ပညာလည်းကောင်းတယ်နော်မှာဝင်လည်းရှိတယ်တက်လုံးလည်းကောင်းတယ်အရှောင်တိတ်လည်းကောင်းတယ်တော့ဝိတ်ကဝိတ်တန်းနေငယ်လို့ပဲချက်မှန်မဖြစ်ခဲ့ရအောင်ဆိုတော့တော်တော်ကောင်းတဲ့တက်ဝိတ်သမားကကြပေါင်းတဲ့ပုံမှာတော်တော်ရုပ်ပြစင်းမြောက်ဖြစ်သွားတာတော့ဖြန်သွေးမှဟုတ်မှဟုတ်ရလားလို့တော့ကျွန်တော်ထင်ထင်မှဖြစ်မိတယ်ပါဆိုတော့ဒါကတော့မြန်မာလက်ဝိတ်မြန်မာရိုးရလက်ဝိတ်သမားတွေကျွန်တော်စောစောစီးစီးနားယူရတဲ့အဖြစ်မျိုးတွေတကယ်စစ်မှောက်ဖြစ်မိနေဆိုတော့ဒီပွဲလေးကိုကြည့်ပြီးတော့ကျွန်တော်တို့ရဲ့ချစ်တော်ဖြန်သွေးဉာဏ်ဆုံးသက်သာလာပါစေလို့ဆုတောင်းရင်းနဲ့ဒီပွဲလေးကိုဆုံးသက်လိုက်ပါရနော်ဆုံးနေကြည့်ပြီးတော့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်တော့ပေးကြပါဦးနော်အားလုံးကျေးဇူးတင်ပါတယ်